အားလုံးပဲမင်္ဂလာပါ UK Match Day ရဲ့ Facebook နဲ့ YouTube Channel ကနေကြိုဆိုပါရစေ Champion ပြည်သက်တဲ့အားလုံးမင်္ဂလာပါဒါကျွန်တော်တို့ဒီတစ်ပတ်ကြာပေးနေမှာ England Premier League ပွဲစဉ်တွေရှိပါတယ် England Premier League ကအင်္ဂါဗုဒ္ဓဘူးကြာပေးနေမှာနောက်ထပ်ကြာပွဲစဉ်တွေကံပါပါပြီးခဲ့တဲ့ပွဲစဉ်တွေအပြီးမှာတော့အားလုံးသိထားပြီးသားတကယ်ကိုပွဲကြီးပွဲကောင်းတွေဖြစ်တဲ့အချိန်မှာပွဲစဉ်ဆက်လက်ပြီးမှာ Mikel Arteta ရဲ့အသင်းကဦးဆောင်နေပြီးတော့ Manchester City အသင်းနဲ့ Tottenham ရဲ့ပွဲကတော့ Crazy Game ဖြစ်သလိုပြီးခဲ့တဲ့ပွဲစဉ်14ကဂိုးတွေအများကြီး Super Sunday မှာအပြန်အလှန်တွင်းခဲ့ကြတယ်တကယ်ကိုပြည်သက်တွေစိတ်ဝင်စားစရာပွဲဖြစ်ပြီးတော့ပွဲကောင်းတွေအများကြီးကြီးခဲ့ရပြီးတော့အရေးသွေးမြစ်တွင်းဂိုးတွေကိုလည်းကျွန်တော်တို့ဝင်ရှိခဲ့တာဖြစ်တယ်ဆိုတော့အခုကျွန်တော်တို့အင်္ဂါမှာ2ပွဲပြီးတော့မှဗိုလ်တပူမှာ6ပွဲပြီးတော့မှဂျာပင်းနဲ့မှာ2ပွဲသူတို့ကန်တဲ့အချိန်မှာနံပါတ်1အနေနဲ့ Everton နဲ့ Newcastle ပေါ့လေ Everton ကပြီးခဲ့တဲ့ပွဲစဉ်မှာအဝေးကွင်းသွားကန်ပြီးတော့ရမှတ်3မှတ်ရယူထားတာဖြစ်တယ်ဆိုတော့ Everton အသင်းကရှောင်းတက်အသင်းကတကယ်ကိုပွဲချက်ကာလမှာ Northern Forest ကွင်းသွားပြီးတော့တကူကုန်းရှိနေနိုင်ထားတယ်ဒီနေရာမှာ Everton အသင်းအနေနဲ့လက်ရှိအမှတ်ရအရန်လိုနေတဲ့အချိန်သူတို့ကလည်း၄မှတ်ကနေ၃မှတ်ရပြီးတော့9မှတ်ရထားတယ်သူတို့တွက်ကတကယ့်ကို crucial ဖြစ်နေတဲ့အချိန်မှာလက်ကြံပွဲတွေအားလုံးကတန်မစင်းရရေးတွက်အသေးအံကျူးပန်းရတဲ့ပွဲမျိုးဖြစ်နေတယ်တစ်ဖက်က Newcastle United အသင်းက Man United ကိုအိမ်ကွင်းမှာနိုင်ထားတယ်ဒီကြားထဲမှာ Arsenal ကိုနိုင်နေ Chelsea ကိုနိုင်ထားပြီးတော့ Newcastle ကတော်တော်လေးယုံကြည်နေတယ်တခုပဲ Newcastle ရဲ့အဝေးကွင်းဖောင်နဲ့ပတ်သက်လို့ဆိုရင်တော့သူတို့ Premier League မှာဆိုတော့သူတို့ဘုံးမောက်ကိုနောက်ဆုံးရှုံးထားပြီးတော့ Paris Saint-Germain ကိုတကိုးစီတည်ကျထားတယ် Newcastle ကအခုတလားလူမရှိဘူးဒဏ်ရာတွေကြားထဲကနေရှိတဲ့လူနဲ့အလုပ်လုပ်ပြီးတော့အကောင်းဆုံးစွမ်းဆောင်ထားတာသူတို့ရဲ့ performance ကကြောက်ဖို့တောင်ကောင်းတယ်ပထမကစားမ17ယောက်ရဲ့ကစားအားနဲ့ကစားဟန်တိုက်စစ်ပိုင်းမှာအီဆက်ရဲ့အန်တိုနီဂေါ်ဒန်ရဲ့မီကွဲအမီရင်းရဲ့တိုက်စစ်တော်တော်လေးကောင်းတယ်တခါကွင်းလယ်ကလည်းတော်တော်လေးဝော်ရစ်ကောင်းတယ်ကျွန်တော်သဘောကျတာကဂျိုလင်တန်ရဲ့ဂွီမာရက်စ်ရဲ့လူးစ်မိုင်းလေးရဲ့ဒီအတွဲဟာတော်တော်ကောင်းတယ်ဆိုတော့ဒီနှစ်သင်းကတကယ်ကို quality ကောင်းတဲ့အခု Everton ကတော့အခုနောက်ပိုင်းအမှတ်တွေပေါ့လေ Manchester United ကိုရှုံးတာကလည်းဝင် Everton ရဲ့ form ကလည်းတော်တော်လေးငြိမ့်တယ်နောက်ဆုံး၅ပွဲမှာ3ပွဲနိုင်တစ်ပွဲတည်းတစ်ပွဲရှုံးမှာ Man United ကိုရှုံးပြီးတော့သူတို့က Brighton နဲ့တည်ချပြီးတော့ Chelsea 3ပွဲမှာ Palace ကိုနိုင်ပြီးတော့တစ်ဖက်က Burnley ကိုနိုင်ထားတယ် Everton ဟာအခုလက်ရှိ form ရဆိုတော့တော်တော်လေးတော့ကောင်းပေမဲ့ Newcastle ရဲ့ကစားအားကလည်းကြောက်ဖို့ကောင်းတယ် Newcastle ကလက်ရှိမှာတော်တော်လေးတည်ငြိမ်ကစားထားတယ်သူတို့ပြည့်သူတို့ဂိုးသမားဒူဘရကာကနိပုတ်နေရာမှာဖမ်းမယ်နိပုတ်ကဟိုတနေ့ကကစားခဲ့တဲ့ပွဲမှာ injury ဖြစ်သွားတဲ့ကြောင့်လက်ကျန်ရာသီဘက်ပွဲတွေလွဲပြီးတော့သူက January ကာလမှာပြန်လာနိုင်တဲ့အချိန်မှာ Newcastle ဂိုးသမားပိုင်းတော့ပြဿနာရှိနိုင်တယ်ကစားရခက်တဲ့ပွဲဖြစ်တဲ့ Everton ရဲ့ England Goodison Park ဖြစ်တော့ခက်ခဲနိုင်မဲ့ပွဲဖြစ်ပြီးတော့ဒီပွဲကမြန်မာစံတော်ချိန်နနက်2နာရီမှာကပ်မယ်နောက်ထပ်ပွဲကတော့ Tottenham Hotspur အသင်းနဲ့ West Ham United ရဲ့ပွဲဖြစ်တယ်စပါကသုံးပွဲဆက်တိုက်ရှုံးပြီးတော့မှ Man City ကိုအကောင်းဆုံးတုံ့ပြန်ကစားပြီးတော့တည်ကျခဲ့တာသူတို့ဦးဆောင်ကိုသွင်းတယ်ပြန်လည်သွင်းတယ်နောက်ကလိုက်စားရတယ်ပြဿနာမရှိဘူးစပါရဲ့အကြီးသွေးကဒီပြ Posto Google အသင်းကိုကျွန်တော်ချီးကျူးခြင်းတဲ့အချက်ကပါလဲဆိုသူတို့ဟာလူမဆုံဘူး injury ဖြစ်နေသည့်တိုင်အောင် Manchester City ကိုသူတို့ရဲ့မူအတိုင်းမပြောင်းလဲဘူးထားပါတော့ highlight defend တော့သူတို့အကြောင်းမကစားတော့ဘူးအရင်တော့ကလို highlight ထားပြီးတော့ highlight defend နဲ့ကစားတဲ့ပုံစံမဟုတ်ဘဲနဲ့မစီးတဲ့ပွဲမှာတော်တော်လေး line ကိုနှိမ့်ထားတယ်ဒါပေမဲ့ Tottenham ဟာနောက်က build တဲ့ကစားရမှာပဲဖြစ်ဖြစ်တံပြန် counter ကစားရမှာတော်တော်ကောင်းတယ်ဒီနေရာမှာအခု Giovanni Lacazette ဆိုဆိုရင် Tottenham တကယ်အရေးကြီးတဲ့အချိန်မှာအရေးပါတဲ့ goal တွေသွင်းနေသလို Spurs ရဲ့တိုက်စစ်မှာတော်တော်လေးခေရကြတယ်ဆိုတော့အခုလောလောဆယ်နီးပြသွားတဲ့ shape က 4-2-3-1 formation ကစားတဲ့ခါမှာဝင်လယ်မှာ Ibasuma နဲ့အခုလောလောဆယ်မှာတော့ Giovanni Lacazette ကိုတုံးထားတယ်အခုဒီကစားကွက်ကအလုတ်ဖြစ်နေတော့ Spurs ကထပ်သုံးပါ Lacazette နဲ့ Ibasuma ဖြစ်မယ်ပေပချာမှာ Brian Hill ရဲ့ Kolosowski ရဲ့ Brandon Johnson နဲ့အထောင်တိုက်စစ်မှုဆုံးဒီနေရာမှာ Richarlison ပြန်လာတဲ့အတွက်ကြောင့်လက်ရှိအနေထားရ Brian Hill ကိုအောက်ပြီးတော့ Richarlison ကိုအဆုံပြန်ဖို့ဆုံးကိုအထောင် Kolosowski ကို30 Brandon Johnson ကိုညာထားလို့လည်းရတယ် Spurs ကအခုလူနည်းနည်းပြန်ဆုံးလာပြီတိုက်စစ်ပိုင်းမှာတော့ပြဿနာမရှိဘူးတခုပဲနီးပြကခွေးပြက်ကိုတိတ်မကြိုက်တော့ Losses ဆိုပေါ့လေကျွန်တော်ဒါဆိုရင် Kolosowski ကိုညာထားနိုင်မယ်အခုက Brandon Johnson ကလည်းအလုပ်ဖြစ်နေတော့ကလတော့စီကို30ရုတ်ထားရတယ်တကယ်တော့ Giovanni Lacazette က Tottenham ရဲ့တိုက်စစ်မှာတယောက်ထဲသောဂိုးရဖို့အတွက် attacking ကစားမဖြစ်ပြီးတော့ creative player ဖြစ်တယ် Spurs ရဲ့ခံစစ်မှာ Emerson Ryan နဲ့ Van de Beek ကဟိုတနေ့က Spurs နဲ့ Man City ပွဲမှာတော်တော်လေး decent game ကစားထားတယ် Poro နဲ့ Udogi လည်းမစိုးဘူးလို့ပြောလို့ရတယ် Tottenham ရဲ့အောက်တာချက်ကဆွန်းရဲ့ performance ဆွန်းကတော်တော်လေးကောင်းတယ်ရတဲ့ shot ပါ chance တွေကိုအသုံးချတယ်လို့တံပြန်တိုက်စစ်ကောင်တာမှလည်းတော်တော်လေးကောင်းတယ်အခုပြဿနာကဝက်ဆန်ဇက်တိုက်ကိုတောက်လျှောက်ခြေကြတယ်ဝက်ဆန်ကဇက်တိုက်ကိုတောက်လျှောက်ခြေကြတယ်ခြေကြတယ်ဆိုတော့ပြောချင်တာရလက်တရာကောင်းတယ်နောက်ပိုင်းပွဲတွေမှာအခုသူကဝက်ဆန်ကဒီလိုပါလိပါညာဆိုကောင်းတယ်ဘယ်လိုပြောမလဲဆိုတော့အခုခြေကြတယ်ဆိုတော့လည်းသူကခြေဆွားရပြအဲ့လောက်ကြီးမဟုတ်ဘူးနိုင်တော့နိုင်ပွဲတွေရတယ်ဒါပေမဲ့ဝက်ဆန်ကပုကာတိကပုကာတိလားဥပမာရလက်ကိုကြည့်ရင်နောက်ဆုံး၅ပွဲမှာဝက်ဆန်က၄ပွဲနိုင်တစ်ပွဲတည်ကြတာဒါပေမဲ့ပြဿနာကဝက်ဆန်က
ไอ้พวกนี้อารมณ์กับปุกกาติกานอกซ้อมมินิตินอกซ้อมมินิตมานายเนี่ยอุบะดอกเตอร์ฟอเรสต์ก็ตุยจุนันนายเนี่ยอพวยนอกยุโรปาลีมานายเนี่ยอพวยบาลีกูนายเนี่ยอพวยอารมณ์กับวะซังกาอินจูรีไดมาอีเป็นนายนี่ล่ะอินจูรีไดมาซูเช่ตัดตัดมีกองไตตัวเนี่ยปกติดีเว้ยคนนี้ก็กระซังกันเนี่ยเปเลสเนี่ยพวกมาวะซังกระซาบัวตลอดเลยยอดดีเลยตะเกเรตุยเฟอร์เนี่ยชีซอนยาสุเปเลสกูนายเต็ดเลยถ้าเป็นแม่พวกมาวะซังกาอีเป้อีเป้กระซาเล
jare, spaga spago manine, shitini dongaro spane wasanga tuquinai kukwinai boli. Dina dinga tuquinai kukwinai piala boli wasanga bedo kama tornango aloti de lukuma pi tabu. Now Dibi Moise Tinga Akulolo Semaro, Mike Antonio Pian Pala Bita Sibaima, the men Muhammad Kutas Troli Chis one Pia Cheka Adaje. Tornangale, a shape pian yani de Ramesh Naibuero Maja Dibu. City de Buega positive aluya dibuera spatu a kunyeshine. Spabuega who did that sano j appi nyashinais and gama came, Yama Sano J Nanai Lis and Gama came. The game which you were gamolito chalabine ma evidene. You guys say, Totane, Wasano Yabuema, Beta did a chai to my boy, don't know whether or not to get Kamaya Kateburiba, Beta de Blumijale, Beta de Tomayamilutile, Koma Mawaya, much of the bar. Hello, Jesus Mare.